โอเคมิงลาวามาอีโอเคมิงลาวามาอีจันทร์ปรมาทุ่มเมจิเนี่ยมิงกงารอที่เอพริลล์นั้นสักกี่เดือนมาบอลีฟันซีเทนนิ่งนั่นแหละมิวดูบีดีบอกว่าเล่นจัมเล่นไม่สายนะจัมพามูรีเนี่ยพัฒนาไปแล้วที่มารู้มิวดานี่เนี่ยสุยามิวดูบีลุงเอเน่คลีดุงเอียวันนี้ท่านอันเนี่ยส่วนนั้นเสียบุรีลูกตัวเมสุบีรอจินยาจะส่งทุกอย่างเลยด้วยอะไรบอลีแล้วอันนู้นจินยาจะทุกชิ้นเจ้าหนูดีท่านายวันนี้เดียวนี่เนี่ยมาเชิญพี่บ่าวคนนี้โอเคจะมาโรโก้มีอดมิ่งเหตุชูก้าซาติงรอสเซตเวลามาเลยตุโรปอนอที่ลมิโอที่เซกังซีเอพันซีขยับปีนอกไปมาตุโรเย่นอกด้วยจงนี่กูพยายามจริงเนี่ยพาเลโซเอ็นยูจีเย่มีอดมิลุงเอ็คเลวินจีท่านากูตุโรอากูเรเนาะพูดเยอะที่อาบุเลลูเร่โลจินุตุรุสัตว์ตัวไล่เด็กขามาจมารุกาแต่ยังกูเชื่อพี่อ่ะตุรุเย่เออพี่อ่ะรายจมารุน่าท้องมาเลยจมารุเรียนรู้เนาะจมารุสุยาเพื่อการนี้พี่จมารุโอ้มาจังอยู่เลยเออจ้าที่น่าท้องไปเลยตุรุเพื่อการรอตุรุเย่พิจิตรเจ็บปงโอ้ตุรุพี่อ่ะเลยไอ้รอจมารุมีเดียมาด้วยราเทเนาะมีเดียมาพัชชูราเทนับว่าดับบงนี่ด้วยราเทตุรุเย่ชัดจมูกอินเมจามาสัวเรสุราอูด้วยอะไรจ้าอะไรโอ้โนจะมารู้สูตรเช่นตัวโตลีโอ้ใส่ไข่ในลูราอูมาตัวโตลีใส่มะกาวพี่บีโอโอ้เมียยี่จ้าอะไรพาเลสุมิวต์มีเด็กขันซ่าอะไรโน่สั่งขันอะไรฮารีขาดตัวโตลีลูมิสันจ้าสั่งขันอะไรด้วยจ้าทารีกูจะมารู้การ hearing ลูกบีโอจะมารู้วิญจิตานาเทมาเดี๋ยวเลสุนุเรขามาเนาะจมารู้กาที่คู่ชีพิดาโอ้สาบเนาะตันเนี่ยโอ้เมคานิซึมนี่กูเลยจมารู้เปลี่ยนบริโอลีลาเลยต้องแต่เจจมารู้บริโอเซลล์อามเลยสวยจมารู้ตันเดนบริโอคู่เนาะที่เซลล์บริโอเราสามารถซีซั่นสองยันนี่มาเลยโอเคว่าไหมแล้วคู่เชิงที่มาบอกเลยจมารู้วันนี้ท่านอันนี้เนี่ยที่ส่งนั้นที่ชี้อะไรมาบอกที่จะไปเสกองสีเอที่แต่เดียร์อยู่ในเนี่ยဒီမျိုးသမီးတွေအပေါ်ပါလိမ့်မိုင်းဆိုင်အားကြံဖတ်မှုကျူးလွန်ခဲ့တဲ့အဖြစ်အပျက်တွေဘယ်လိုအဖြစ်အပျက်မျိုးတွေများရှိလဲအမအဲ့ဒါလေးနည်းနည်းရှင်းပြပါဦးဟုတ်ကဲ့အဲ့လိုပေါ့နော်ဒီဟိုတပိန့်မောက်တဲ့တပိန့်မောက်တဲ့စက်ရုံဝန်ထမ်းအမျိုးသမီးလေးတွေဆိုရင်အုပ်စုလိုက်ဖန်းစည်းသွားတယ်နော်အုပ်စုလိုက်ဖန်းစည်းသွားပြီးတော့နော်ဒီပြန်ထွက်လာတဲ့အခါမှာအစိတ်တရားပုံမှန်မဟုတ်ဘူးပေါ့နော်တယောက်နဲ့တယောက်ကိုเนาะตรุยินพื้นเนี่ยค่ะฮะตูแล้วเว้ยเหลิงไม้อาจารย์เพชรขันอ่ะดิตูแล้วเว้ยอาจารย์เพชรขันแล้วสู้ไอ้မျိုးป้ออမျိုးตะมี้ดิอุสุลายคันပြီးတော့อุสุลายไอ้မျိုးอาจารย์เพชรตาမျိုးတွေ့တယ်လို့တချို့မျိုးตะมี้တွေจ้ะတော့ဒီလိုမျိုးဟိုဖမ်းသွားတယ်တယောက်ချင်းဖမ်းသွားတယ်နောက်ပြီးတော့ရင်းစခန်းมาပဲเนาะอาจารย์เพชรတယ်ဒါကိုသိရတယ်အာတခါပို့ပြီးတော့ပို့ပြီးတော့ซိုးတာကရဲစဥ္စာပေါ့เนาะရဲစခန်းကိုရောက်ပြီးတော့အများအရှိမှာပဲเนาะအဲ့လိုမျိုးပေါ့เนาะဒီဟိုကျူးလွန်မှုတွေကိုလုပ်တယ်ဆိုတာကိုလည်းတွေ့ရတယ်ဟိုနောက်ပြီးတော့သူတို့ရဲ့မိသားစုเนาะမိသားစုဝင်နေရှေ့မှာလုပ်တယ်ဆိုတာကိုတွေ့ရတယ်အဲ့တော့အဲ့မှာအမျိုးမျိုးပေါ့เนาะပြောရမယ်ဆိုတော့လိမ့်ပိုင်းကျူးလွန်မှုပုံစံအမျိုးမျိုးရှိတယ်အဲ့လိုမျိုးဟိုဟိုစပေါ့ထိပြီးတော့ကင်တွေတာမျိုးရှိတယ်လို့เนาะနောက်ပြီးတော့မဒိန်းချင်တဲ့အထိเนาะကျူးလွန်တာမျိုးကိုပါကျမတို့ကြားသိခဲ့ရပါတယ်ဟုတ်ကဲ့ပါမကြီးအဲ့တော့ဒီလိုကျူးလွန်မှုတွေအတွက်ကိုတရားမျှတမှုစောင့်ကြည့်ပေးနိုင်မှုအတွက်တပ်တွေထောက်ထားတွေစုဆောင်းမယ်ဆိုပြီးတော့လည်းအဲ့ဒီကြေညာချက်မှာမတို့ဖော်ပြထားတာကျွန်တော်တို့တွေ့ရပါတယ်အဲ့တော့တပ်တွေထောက်ထားတွေရဖို့ဟောမတို့ဘလူးမြန်းစီမံဆောင်ရွက်နေတာလေးသိပါစေခင်ဗျာဟုတ်ကဲ့အဲ့ဒီတော့ဆိုလို့ရှိရင် interview ဟိုစပါတော့ကျမတို့ hearing လုပ်တဲ့အခါမှာเนาะဒီโอ้อမျိုးသမီးငယ်တော်တော်များများကသူတို့ဒီတရားမျှတမှုအတွက်သူတို့ရဲရဲဝံ့ဝံ့ထွက်ဆိုပေးမယ်ပြောပေးမယ်ဒါကာယခံရှင်နေပေါ့เนาะနောက်ပြီးတော့သူနဲ့သက်ဆိုင်တဲ့เนาะဟိုမိသားစုဝင်နေเนาะနောက်တငယ်ချင်းတွေပေါ့เนาะဒါမျက်စိနဲ့တွေ့ရတဲ့လူတွေလည်းရှိတယ်ဆိုတော့သူတို့ကလည်းပဲဒါဟို
ဘယ်လိုပြောမလဲ primary ဟိုစာပေါ့နော်ဟို eye witness ပေါ့နော်ပထမဆုံးတွေ့ရတဲ့လူအနေနဲ့သူတို့တက်သေးထွက်ပေးလို့ရတယ်အဲ့ဒါတွေကိုကျမတို့ကနော်အခုလောလောဆယ်တော့သူတို့ရဲ့ဟိုလုံခြုံရေးအနေထားရတော့ကျမတို့ကဒါကိုဖွင့်ချအောင်မှာမဟုတ်ဘူးကျမတို့တိုင်ဟိုစာစုံလန်းစစ်ဆေးရေးအဲတွေကိုနော်ဟိုစာပေါ့နော်ပုံစံတကျပြုတ်လုပ်ပြီးတော့မှဒါတွေကဟိုစာပေါ့နော်ဒီအေးအေးယူဖို့အတွက်ရောက်ရှိသွားမှသာပေါ့နော်ဒါတွေကလုံခြုံမှာဖြစ်ပါတယ်လို့ဟုတ်ကဲ့ပါခင်ဗျာအမဖန်းစီခံရတဲ့သူတွေတင်မကပဲနဲ့ဒီရက်ကွက်ထဲမှာနေထိုင်တဲ့ပြည်သူလူနေနဲ့လည်းဒီအကြံဖတ်စစ်တပ်ရဲ့လိမ်မိုင်းဆိုင်ရာအကြံဖတ်မှုတွေခံရတာမျိုးတွေရှိနေတယ်ဆိုတဲ့သတင်းတွေလည်းပေါ်ထွက်နေတာပေါ့လေအဲ့တော့အဲ့ဒီလိုမျိုးအကြံဖတ်မှုတွေခံရတဲ့အခါမှာရောအမတို့ရှိကိုဘယ်လိုဆက်သွယ်ပြီးတိုင်တန်းလို့ရမလဲဆိုတာလေးပြောပြပေးပါဦးအမကြီးဟုတ်ကဲ့ကျမတို့ဒီအခုအစိုးရရဲ့ page မှာလည်းထပ်ပြီးတော့ထုတ်ပြန်ဖို့ရှိပါတယ်ဆက်သွယ်ရမယ့်ဖုန်းနံပါတ်ရယ်နော် email တွေစသဖြင့်ကျမတို့ဖော်ပြပေးမှာဖြစ်ပါတယ်အဲ့ဖုန်းနံပါတ်တွေ email တွေကနေတဆင်ကျမတို့ကိုတက်တည်ထောက်ထားခိုင်ခိုင်မာမာနဲ့ဟိုရင်းပေါ့နော်ပို့ပေးလို့ရပါတယ်ကျမတို့လည်း complaint နေရပါတယ်နော်ဒီလိုမျိုးဟိုရင်းပေါ့ဖန်စီထိမ့်သိမ်းတာမဟုတ်ပဲနဲ့ရက်ွက်တွေထဲမှာပေါ့နော်အဲ့လိုမျိုးဝင်ရောက်ပြီးတော့လိမ်မိုင်းဆိုင်ရာအကြမ်းဖက်တွေရှိရယ်နောက်တစ်ခုကဟိုရင်းပေါ့ဒီဟိုထိမ့်သိမ့်ပြီးတော့လမ်းပေါ်မှာပဲသူတို့ထိမ့်သိမ့်ပြီးတော့ကခိုင်းတာပေါ့နော်ကပြဖြောပြေခိုင်းတာတွေလုပ်တယ်နော်နောက်ပြီးတော့ထိုင်ချလုခိုင်းတာမျိုးတွေရှိတယ်အမျိုးသမီးတွေကိုနောက်ပြီးတော့ဒီလိုမျိုးပေါ့အမျိုးသမီးတွေမလုချင်တဲ့ကိုခန္ဓာပုံစံပေါ့နော်အဲ့ဒါတွေကိုအတင်းလုခိုင်းတာတွေရှိတယ်အဲ့ဒါတွေလည်းကျမတို့โอ้ต่ายจำหมู่ฤอายยาชิทาบาระโอเคมาสูโลราก็อมารุเยวินญีฐานะ Facebook page พอมาနောက်ปายเยติมาดีต่ายจ้ามานีลั้นฤโพปะไปเมลุပြောတာထင်တယ်เนาะมาဟုတ်ပါတယ်ဟုတ်ပါတယ်โอเคပါအဲ့တော့อมาต่ายจ้าหมู่ฤကိုဒီလိုတက်တည်ထောက်ထားနေတယ်อมารุยาလဲยาနေပြီပေါ့လေတော့ထက်လဲยาလာမယ်ဆိုရင်ဒီလိုจู้လွန်နေသူတွေကိုကျွန်တော်တို့อ่ะထိတိယောက်အေးဦးอมารุဆက်လက်ဆောင်ရွက်သွားမယ်လို့ပြောတော့အဲ့တော့ဘယ်လိုဆက်လက်ဆောင်ရွက်သွားမယ်ဆိုတာလေးလည်းမှာအကြံပြန်ပြောပြပါဦးခင်ဗျာဟုတ်ကဲ့အဲကျမတို့နိုင်ငံကစီတော်ပေါ့နော်အမျိုးသမီးများအပေါ်ညီမျိုးစုံဖြင့်ပြည်ချစစ်ဆန်မှုပပျောက်ရေးစာချုပ်ကိုထိုးထားတဲ့နိုင်ငံဖြစ်ပါတယ်နော်ကျမတို့ကဘာကုလသမဂ္ဂအတိအမှတ်ပြုနော်အဖွဲ့ဝင်ဖြစ်ပါတယ်အဲ့တော့ကျမတို့ကဒီလက်မှတ်ကိုထိုးတဲ့ကိုကအမျိုးသမီးများပေါ်ကိုခွဲခြားမဆက်ဆံမှုလိမ်မိုင်းဆိုင်အကြမ်းမဖက်ဘူးနော်နောက်ပြီးတော့ဒီဥစ္စာပေါ်ဒီ gender ပေါ်မှာမူတည်ပြီးတော့အားမကွဲပြားမှုပေါ်မှာအခြေခံပြီးတော့ညှဉ်းပန်းနှိပ်စက်မှုမပြုတ်ဘူးဆိုတော့ဂတိကဝတ်ပြုထားပြီးသားဖြစ်ပါတယ်အဲ့ဂတိကဝတ်တွေကိုနော်အခုကစစ်ကောင်စီကချိုးဖောက်နေတာဖြစ်ပါတယ်နော်နောက်ပြီးတော့ဒီပြောရမယ်ဆိုလို့ရှိရင်တော့ဒီကုလသမဂ္ဂအထွေထွေတွင်းရင်းမှုချုပ်ရဲ့နော်ဒီဟိုလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုတာစီကွယ်ကာကွယ်ရေးဌာနဆိုတာရှိပါတယ်သူက special ဖွဲ့ထားတဲ့အဖွဲ့ဖြစ်ပါတယ်အဲ့မှာဆိုလို့ရှိရင်မြန်မာနိုင်ငံကဟိုအရင်ကတည်းကပေါ့နော်ဒါ2019မှာဖြစ်ခဲ့တဲ့အဖြစ်ပြက်ကလေးက blacklist ထည့်ထားတာဖြစ်ပါတယ်အဲ့တော့အဲ့ဒီ blacklist ကိုเนาะထည့်ထားတဲ့အတွက်ကြောင့်အစိုးရဘောเนาะနောက်ပြီးတော့တက်မတော်ဘောလက်မှတ်ထိုးထားရတာဖြစ်ပါတယ်ဒီလိုမျိုးအပြုတ်အမှုတွေကိုမကျူးလွန်အောင်အစိုးရဘောတက်မတော်ကနေလဲထိမ့်သိမ့်ကာကွယ်စောင့်ရှောက်ပါမယ်ဆိုပြီးတော့လက်မှတ်ထိုးထားတဲ့เนาะလက်မှတ်ရှိပါတယ်ဆိုတော့အဲ့ဒီဟိုအဖွဲ့ဝင်မှုတွေเนาะဒီလိုမျိုးခတိကဝတ်ပြုထားတဲ့လက်မှတ်ထိုးတဲ့ဥစ္စာတွေเนาะနောက်ပြီးတော့ဒီ special envoy ပေါ့เนาะဒီ sexual and sexual violence sector special envoy ရဲ့เนาะဆက်လက်เนาะလှုပ်ဆောင်မဲ့ဟာတွေကိုကျမတို့ကလှုပ်ဆောင်ဖို့ရအောင်ကျမတို့ကเนาะအစီရင်ခံစာတွေဆက်လက်တင်သွင်းသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါအမကြီးကျေးဇူးအများကြီးတင်ပါတယ်အမအနေနဲ့ဒီပြည်သူတွေကိုဖြည့်ဆွတ်ပြီးတော့ဗာမြန်ပြောခြင်းပါသေးလဲအမကြီးဟုတ်ကဲ့အခုဆိုလို့ရှိရင်ကျမတို့ကเนาะဒီအမျိုးသားညီညွတ်ရေးအစိုးရပေါ့เนาะဒီဖွဲ့လိုက်တဲ့အခါမှာကျမတို့အနည်းနဲ့ကာလကမျှော်မှန်းထားတဲ့เนาะအမျိုးသမီးလူငယ်ကလေးဝင်ကြီးဌာနကိုပြည်သူတွေရဲ့အသံကိုနားထောင်ခြင်းအားဖြင့်ဖွဲ့စည်းလိုက်ခြင်းဖြစ်ပါတယ်အဲ့တော့ကျမတို့ဒီမြန်မာနိုင်ငံမှာရှိတဲ့မြန်မာနိုင်ငံမှာမိတင်းနေထိုင်ကြတဲ့เนาะအမျိုးသမီးတွေ
เนาะลุงเหยดิคลีตุงเหยดิโกกากวยซ่อมชอบผู้กาจมารุหินจีฐานะมาตาวินชาเนาะเอออะคูแลနိုင်ငံတကာကပေါ့เนาะပြည်သူတွေကလည်းရှင်းရှင်းလင်းလင်းသိနေပါတယ်เนาะဘယ်သူကအစိုးရလဲဆိုတာကိုရှင်းရှင်းလင်းလင်းသိနေပါတယ်เนาะလက်နဲ့ကင်ပြီးတော့လူသားကိုလက်နဲ့အားကိုးနဲ့เนาะဒီပြစ်သက်တာတွေเนาะဒီလိမ်မိုင်းဆိုင်အကျန်းဖက်တာတွေလုပ်နေတာကဘယ်သူလဲပြည်သူတွေကိုရသလောက်ကာကွယ်နေတာเนาะပြည်သူတွေရဲ့ရှေ့မှာမမမမရက်တည်နေတာဘယ်သူလဲတာကိုအားလုံးနိုင်ငံတကာကလည်းအခုဆိုလို့ထင်ထင်ရှားရှားသိနေပါပြီအဲ့ဒါကြောင့်မလို့ကျမတို့ဒီเนาะဒီလိုမျိုးเนาะဟိုလူမဆန်တဲ့ဖြစ်ရက်တွေကိုနောက်ထပ်မဖြစ်အောင်เนาะအကောင်းဆုံးကာကွယ်သွားမယ်เนาะကျမတို့အစိုးရကလည်းပဲเนาะကျမတို့ပြည်သူတွေကိုကာကွယ်သွားမယ်ပြည်သူတွေကလည်းအခုเนาะတက်နိုင်လောက်เนาะသူတို့ချင်းချင်းခိုင်ပြီးတော့เนาะကျမတို့ကိုလည်းသူတို့ဆက်သွယ်လာတယ်เนาะအဲ့ဒါကြောင့်မလို့ကျမတို့ဆက်လက်ပူးပေါင်းပြီးတော့เนาะဒီအမှန်တရားတွေကိုဖော်ထုတ်ပြီးတော့เนาะจมารุที่ทุบเปลี่ยนเจ็ดมาจ่อญาท้าตัวเลยป่ะเนาะทีนี้จู้หล่นได้หลูฤดูอำนติยาชิ่ญหมอกยอดอ๋อจมารุอ่ะกติไปบาเลยลูกเนาะปี่ตูฤอ้ามเหงบาเนี่ยฉั่นๆไข่มาเนาะจมารุเนี่ยอดุดุกว่าปูบ้องส่งเยอะบาเนาะไม่จောက်บาเนี่ยป่ะเนาะสู่ราโหจมาอาเปสกาပြောขึ้นมาเลยโอเคบาอามาเยอะคือโหลมาอัดแต่จา PPTV โหเฉิ่มไปพี่แล้วဖြည့်ซูไปได้ด้วยอายีเจซุติมาเลยมาเยอะโอเคจม้าก็เลยเจซุติมาเลย